မိုးကောင်းကင်၌တိမ်တိုက်များမင်္ဂလာပါကိုလူတို့အခုကျွန်တော်တင်ဆက်ပေးမှာကတော့88မျိုးဆက်ចောင်းသားကောင်းဆောင်ကုမြအေးရဲ့မိုးကောင်းကင်၌တိမ်တိုက်များဆိုတဲ့ဝတ္ထုအပိုင်း9ပဲဖြစ်ပါတယ်။နားဆင်အားပေးကြပါဦး။မိုးအောင်ကြီးမျက်ဝန်းအိမ်၌မျက်ရည်စာများရှန်တက်လာသည် Orange Supermarket အောက်ရှိ Coffee ဆိုင်လေးကနေလေခင်းမှုလူသိမ့်မရှိငါအမေဘုံတော်တော်မသိတက်ခဲ့တာပဲမြင့်မောင်မိုးအောင်နာနာကြီးကြီးပြောလိုက်သည်မြင့်မောင်ကျော်ကခေါင်းခါရင်မိုးအောင်မင်းစိတ်ခံစားမှုတွေသိပ်များနေတယ်လို့ငါထင်တယ်အဲ့ဒီချိန်တုန်းကမင်းကကလေးပဲရှိသေးတာဘလို့လို့သိတတ်မှာလဲမဟုတ်ဘူးတကယ်ဆိုငါတိတက်ဖို့ကောင်းတယ်ငါကအတုံးမကြတာကွာမိုးအောင်ညင်းသည်မင်းကတခြားကိစ္စတွေမှာတွေးခေါ်စဉ်းစားတတ်တဲ့လောက်အမေနဲ့ပတ်သက်ရင်မင်းရဲ့ခံစားမှုတွေကလွဲလွန်းတယ်လို့ငါထင်တယ်မိုးအောင်အစွန်းရောက်လွန်းတယ်မြင့်မောင်ကျော်မိုးအောင်ဖြတ်ခနဲကြည့်သည်ပြီးမှမဟုတ်ဘူးမြင့်မောင်ငါအစွန်းရောက်တာမဟုတ်ဘူးအကယ်၍မင်းပြောခဲ့တယ်လို့ပဲငါအမေနဲ့ပတ်သက်ရင်အစွန်းရောက်ခံစားတတ်လွန်းတယ်ဆိုရင်လေအဲ့ဒီအစွန်းရောက်တယ်ဆိုတာငါအတွက်နောက်ကျသွားပြီအရန်နောက်ကျသွားခဲ့ပြီမြင့်မောင်ကျော်သည်မိုးအောင်ကြည့်ရင်ဘာမှပြန်မပြောတော့အဲ့ဒီတော့ငါအတုံးမကျခဲ့တယ်လို့အခုလဲဒီတိုင်းပဲမင်းမိမခင်မေဦးပြောတာမှန်တယ်အမှန်ကမင်းရဲ့သမီးကိုတခြားမွေးနေ့လက်ဆောင်တစ်ခုခုငါဝယ်ပေးတင်တယ်အခုတော့တလွဲထင်စရာဖြစ်တာပေါ့ငါအမှားပါထားလိုက်ပါကွာဘာမှမဟုတ်ပါဘူးခင်မေဦးကဒီရုပ်ကိုမင်းဘယ်လောက်တန်ဖိုးထားတယ်ဆိုတာမသိလို့ပါတင်သူအရန်စိတ်မကောင်းဖြစ်သွားမှသိကြတယ်မြင့်မောင်ကျော်ကမိုးအောင်နှစ်သိမ့်လိုက်သည်မိုးအောင်ကစလေကိုတရှိုက်ဖွာရင်အေးလေအဲ့ဒါကြောင့်ငါအတုံးမကြဘူးလို့ပြောတာပေါ့အခုတော့ငါကြောင့်မင်းတို့လင်မယားရန်ဖြစ်ရပြီမင်းကလည်းဘာမှမဟုတ်တဲ့ကိစ္စနဲ့မိမိမောင်ကိုကြွားမယ်ရှင်းမယ်လို့ဇီးသီးတယ်မပြိုင်းလို့ဆိုပြီးမပြောတင်မစွတ်စွဲတင်ဘူးမင်းလုံနေမြင့်မောင်မြင့်မောင်ကျော်ကကော်ဖီခွက်ကိုယူပြီးတငုံတောက်လိုက်သည် Orange Coffee Shop လေးတွင်သူတို့နှစ်ယောက်အေးအေးဆေးဆေးထိုင်ပြနေကြသည်။မလဲစကားကုန်ပြောပြီးမှစိတ်မကောင်းဖြစ်သွားတယ်။မတတ်နိုင်ဘူးကွာ။မေဦးကျင်းတဲ့အောင်တော့ပြန်ချော့ရတာပေါ့။ခင်မေဦးကမင်းပေါ်ကောင်းရှာပါတယ်ကွာ။မိုးအောင်ပြုံးပြီးမြင့်မောင်ကျော်ကိုပြောသည်။မြင့်မောင်ကျော်ကမိုးအောင်ကိုကြည့်ပြီးဟုတ်ပါတယ်။မေဦးကငါ့ပေါ်ကောင်းပါတယ်။ငါချစ်လို့ယူရတဲ့မိန်းမပဲကွာ။ငါလည်းဒီလိုနိမ့်နိမ့်နန်နာပဲပြောချင်ပါမလဲ။ဒါပေမဲ့တခါတလေကြရင်မေဦးလုတ်ပုံလေးကိုငါကြည့်မရဘူးအခုလေတမီးကိုဟိုအယုတ်ဆော့ဒီအယုတ်ကဆော့เสียမှမဟုတ်ဘူးနဲ့အတ္ဓာကိုငါမကြိုက်တာအယုတ်ပဲတန်ဖိုးအေးမကြည့်ပါဘူးခလေးပြောရင်တန်ဖိုးကြီးကြီးသေးသေးပြီးတာပဲမဟုတ်လားဒါမင်းတို့ငါတို့မြင်တဲ့အမြင်လေခင်မေဦးကမအေးမဟုတ်လားဒီလိုပဲတွေးမလဲငါအမေတော်သူနေမကောင်းဖြစ်လို့ဈေးဝယ်တောက်မဲ့ပတ်စံအောင်ဈေးဝယ်မတောက်ပဲငါ့ကိုဒီဈေးတန်ကောင်းငှက်ယုတ်ကလေးဝယ်ပေးခဲ့တာပဲမင်းမိမလည်းသူ့အတိုင်းအတာနဲ့သူသူ့သမီးကိုအကောင်းသားတွေပဲဝယ်ပေးချင်မှာပေါ့ကွာဒါတဘာဝကြပါတယ်မြင့်မောင်ကျော်ကသူ့မျက်နှာကိုစိတ်ပြတ်တယ်လို့ဟန်လုပ်လိုက်ရင်မဟုတ်ပါဘူးကွာမိမတွေကပိုလွန်ကဲလွန်ပါတယ်မရှိမပြည့်စုံတော့လဲညီးတာသူတို့ပဲရှိလာပြန်တော့လဲဟိုလူမဒီလူမနဲ့ကဲလိုက်တာလွန်ရောဟာဒါမိမလေကွာမိမပီသားတာပေါ့ကွာမိုးအောင်ရည်ရင်ပြောသည်ဒေါ်စမ်းမမိုးအောင်ရမြင့်မောင်ကျော်ညီးတွားနေပုံကိုကြည့်ပြီးမိုးအောင်အတန်ထွက်အောင်ရည်လိုက်သည်ပြီးမှယောက်ျားတွေလည်းဒီတိုင်းပါပဲကွာတိတ်မထူးပါဘူးအဲတခုတော့ကွာတယ်ကွာတာမှပြောင်းမြန်မယ်ယောက်ျားတွေကပတ်စံမရှိရင်ကြိုးစားမယ်ရုန်းကန်မယ်တိတ်မပြက်စီဘူးငွေလည်းပြည့်စုံရောပြက်စီရောဂီဒီဘီသွားမယ်ဘီယာဆိုင်ထိုင်မယ်စင်တင်သွားမယ်နဲ့မိန်းကလေးတွေကြတော့ပြောင်းမြန်မရှိမပြည့်စုံရင်ဝတ်ချင်းစားချင်းလှကျင်ပကျင်တာကိုဦးစားပေးရင်တလွဲလိုက်ပြီးပြက်စီရောပတ်စံရှိရင်တို့လှကျင်ပကျင်နဲ့တို့လူတာလေးတွေဝယ်ပြီးရနေငိမ့်လို့အဲ့ကောင်ငါတခါတလေမှဘီယာဆိုင်ထိုင်တာနော်တခြားကိစ္စတွေဘာမှငါမလုပ်ဘူးမြင့်မောင်ကျော်ပြပြတလေးလေးပြောသည်ကိုကြည့်ပြီးမူအောင်ရီးပြန်သည်အေးပါ
ငါမင်းကိုမပြောပါဘူးအခုပြောတာလေရေပုံရတဘောပြောပြတာပါပြီးမှကော်ဖီတစ်ကြိုက်တောက်လိုက်ရင်အားနေချက်ဆိုတော့လူတိုင်းမှရှိရပဲမြင်မောင်းမင်းမိမခင်မေဦးကတော်ပါတယ်ဘာပဲပြောပြောသူလဲဘွားကိုတော်တော်ရုန်းကန်ခဲ့ရတာလေမင်းအပြစ်မတင်နဲ့မြင်မောင်းရှင်နေရနင်းတက်လာပြီးကိုစောဘောရောက်နေတဲ့ခြေထောက်တည်းကဘတော်မှရှင်နေကိုပြန်မစင်းခြင်းပြန်မလျှောက်ခြင်းဒါဟာအလွန်ကိုတရားမျှတတဲ့တတ်မှတ်မှုပဲတခုပဲရှိတယ်ရှင်နေမှာသူတို့ရုန်းကန်ခဲ့ရတာကိုမမေ့ရင်ပြီးတာပဲငါမိမမေ့ခြင်းလို့ခန့်နေတာပေါ့ကွာမဟုတ်အောင်ခေါင်းရမ်းရင်ခင်မေဦးမမေ့ပါဘူးမေ့ခြင်းအောင်စောင်းနေတာပါတကယ်ချင်းရစိတ်ပါလက်ပါပြောနေသောမူအောင်ကိုမျက်မှောင်ကျော်သေးသေးချာချာစိုက်ကြည့်လိုက်သည်ပြီးမှမူအောင်မင်းလူတွေပေါ်တော်တော်နားလည်နိုင်တယ်ဒါပေမဲ့မင်းကိုမင်းတို့အခုဒီနားမလည်သေးဘူးမျက်မှောင်ကျော်စကားကြောင့်မူအောင်ရုတ်တရက်ကြောင်သွားသည်မင်းဘာလို့ဆိုလိုတာလဲမူအောင်မေးသည်မျက်မှောင်ကျော်ချက်ချင်းမဖြေကော်ဖီခွက်ကိုလက်စားသက်တောက်လိုက်သည်မင်းဘာလဲဘယ်လဲမင်းအခုဘာလုပ်နေတာလဲပြီးတော့မင်းဘာဆက်လုပ်မှလဲဆိုတာမင်းကိုမင်းသိမှသိရလားလို့ပါမြေမောင်ကျော်ဖြည်းဖြည်းချင်းပြောချလိုက်သည်ပျော်ပျော်နေသွားမယ်ရှင်သန်ကြီးတို့တို့ဒီခရီးလေးဝင်ကိုစေးရလဲစိတ်တော့ချမ်းသာမယ်လူသားတိုင်းပဲအကောင်းဆုံးဖြစ်ချင်တာပေါ့ကွယ်ဘယ်သူတွေမှလည်းအရာရာတော့မပြေဆုံးမှုချည်ရဲ့ကော်ဖီဆိုင်နာရှိစီဒီတချင်းကိုရောင်းသည့်ဆိုင်မှာဖွင့်ထားသောတချင်းသံကလွင့်ပြန့်လာသည်နားထောင်ကြည့်စမ်းမြင်မောင်တချင်းစာသားလေးကောင်းနေကွမူအောင်ကတချင်းကိုနားဆွင့်ထောင်ရင်မြင့်မောင်ကျော်ပြောသည်မြင့်မောင်ကျော်သည်မူအောင်ကိုအလိုမကျသလိုကြည့်ရင်စကားမလွှဲလိုက်နဲ့မူအောင်မင်းငါမေးတာကိုဖြေပါဖြေပြီးပြီလေကွာအဲ့ဒီတချင်းစာသားအတိုင်းပဲပျော်ပျော်နေသွားမယ်ရှင်သန်ချိန်တူတူဒီခရီးလေးဝဲဆိုတာဒါကြောင့်မင်းကိုနားထောင်ခိုင်းတာပေါ့မူအောင်ရည်ရင်ပြောသည်ဒါဆိုမင်းအခုတိုင်းပဲနေသွားတော့မယ်ပေါ့မြင့်မောင်ကျော်ထပ်မေးသည်အေးမင်းမဟုတ်တာမပြောနိုင်ဘူးအောင်မင်းအခုတိုင်းနေနေရတာပျော်လားပျော်တယ်မူအောင်ခက်တူတူဖြေသည်ငါတော့မထင်ဘူးမျက်မှောင်ကျော်ချက်ချင်းပြန်ပြောသည်မူအောင်ပြုံးပြီးတပ်ပြင်းတစ်ချက်ချလိုက်သည်ပြီးမှမင်းကငါဘယ်တော့မှမလိန်ညာခဲ့ဘူးမြင်မောင်နောက်မင်းကငါဘာမှကြွယ်ဝတ်ထားတာလည်းမရှိဘူးငါထင်တယ်လေအပြင်လူတွေထဲမှာငါအကြောင်းကိုမင်းလောက်သိတဲ့လူနားလည်တဲ့လူမရှိဘူးလို့အေးလေဒါကြောင့်ငါကမင်းကိုမေးနေတာပေါ့မင်းကိုမင်းရောတိရောတိရလားလို့မြင့်မောင်ကျော်အမိရမေးလိုက်သည်မိုးအောင်မျက်နှာတီဝါပြီးသိတ်သိတာပေါ့တကယ်ချင်းကိုကိုကိုဘာမှညာမှန်းမသိပဲဘဝကိုစမ်းတဝဝရှောက်လှမ်းနေတဲ့လူတွေထဲမှာငါမပါဘူးငါအိမ်ကြီးရှင်တွေရဲ့ညစ်ပတ်ပေးရင်နေတဲ့မိဖို့ကြောင့်ကိုပြောင်ပြီးဝင်းလက်သွားအောင်တိုက်ချုပ်ဆေးကြောရတဲ့အိမ်ပေါ်မိမတယောက်ရဲ့သားအဲ့ဒီအမိရဲ့ဝိညာဉ်နေငါနှလုံးသားမှာငါအသွေးသားမှာငါအုံးလောက်မှာဟိုကွာငါတကူလုံးမှာပြန့်နှံ့စည်းဝင်နေတဲ့သားလူစင်းရဲ့အိမ်ပေါ်မှာတယောက်ရဲ့သားဖြစ်ရတာကိုကြည်နဲ့ဂုံယူနေတဲ့သားဒါပဲလေကွာမြင့်မောင်ကျော်သည်မူအောင်ကိုစိုက်ကြည့်လိုက်သည်မူအောင်၏မျက်နှာတွင်နာကျင်ခံစားနေရသည့်အရေးအယောင်များပေါ်နေသည်ဘာပဲဖြစ်ဖြစ်မူအောင်ကိုသူဆက်ပြီးဆွာပေးလိုက်မည်ဟုစိတ်ကူးလိုက်ဆက်ပြောလေကွာမြင့်မောင်ကျော်ဘာမှမဖြစ်တယ်လို့မေးသည်ငါပြောပြီးပြီပဲဘာလို့ဆက်ပြောရမှာလဲမူအောင်ပြောသည်မြင့်မောင်ကျော်ကခက်တီတီဖြစ်မင်းဘဝအောင်နှစ်ပိုင်းခွဲပြောရရင်ခုနကမင်းပြောခဲ့တာကအပိုင်းတစ်ပိုင်းနောက်တစ်ပိုင်းကျန်သေးတယ်ဆက်ပြောဟာကွာမင်းရလေကွာအားလုံးမင်းသိနေတာပဲမြင့်မောင်ရမူအောင်ညှိတွားလိုက်သည်မြင့်မောင်ကျော်ပြုံးလိုက်ရင်ဒါကြောင့်ငါပြောတာပေါ့ကွာတကယ်တမ်းကျတော့မင်းရဲ့ဘဝကိုတစ်ပိုင်းပဲနားလေဝန်ခံထားတယ်ကျန်တာတွေကြတော့အားလုံးမေ့ပစ်ထားတယ်စိတ်ခံစားမှုတွေနဲ့ပဲလုံးထွေးအချိန်ကုန်နေတယ်လို့ငါထင်တယ်မြင့်မောင်ကျော်စကားကိုမိုးအောင်ဘာမှမတုံ့ပြန်တွေးပြီးစဉ်းစားနေသည်တော်တော်ကြာမှနေပါဦးမင်းကငါ့ကိုဘာကြောက်ဒီရီလာဆွပြီးမေးနေရတာလဲ
မြေမောင်ကျော်နှစ်နှစ်ချက်ချက်ရီလိုက်ငါမင်းကိုတီတီငင်ငင်ဖြစ်စေခြင်းမီနောက်မြေမောင်ကျော်စကားကိုရက်လိုက်သည်မူအောင်စိုက်ကြည့်ရင်ခက်ပြုံးပြုံးဖြစ်အိမ်တော်ပြုတ်ပြီးမိသားစုဘဝတစ်ခုကိုပိုင်ဆိုင်စေခြင်းနဲ့ခွီးရဲမှာပဲငါအဟုတ်မဲ့လို့နားထောင်နေရမင်းငါလာစားနေရပဲနှစ်ယောက်လုံးပေါ့ပေါ့ပါပါရီလိုက်မိပြန်သည်ရီနေရင်မှမြေမောင်ကျော်ကရုတ်တရက်ဆိုသလိုနေအေဂရီမနေ့ကအိမ်လာသွားတယ်နေအေဂရီဆိုသောစကားကြောင့်မိုးအောင်ရင်နဲ့လှုပ်ရှားသွားသည်အဲ့ဒါငါနဲ့ဘာဆိုင်လို့လဲမိုးအောင်ခက်တီတီဖြစ်မေးလိုက်သည်မိုးအောင်မင်းရရိုးတလူလူအတလူလူနဲ့တော်တော်ဟန်ဆောင်ကောင်းတဲ့ကောင်မဆိုင်ဘူးဆိုရင်မင်းဘာဖြစ်လို့နေအေဂရီကိုစိုက်ကားနေမိလိုက်ပို့တာလဲပြီးတော့စိုက်ကားကမယူလေးပါလေးနဲ့ဘာလုပ်တာလဲနေအေဂရီကတော့မင်းကိုအတင်းပေးလိုက်ရတယ်ဆိုပဲအဲ့ဒါမင်းကဘယ်လိုလုပ်ပြီးသိကြလဲမူအောင်တန်တော်မေးလိုက်ငါဘယ်လိုသိတယ်ဆိုတာအရေးမကြီးပါဘူးမင်းကနှင်းအေဂရီကိုစိုက်ကားနှင်းပြီးလိုက်ပို့ရအောင်ကိုကြောင်းနေပြီလားမြေမောင်ကျော်ကမူအောင်ကြီးအမေးကိုမဖြေပဲပြန်မေးလိုက်သည်မဟုတ်ပါဘူးကွာဒီတိုင်းဈေးမှာတွေ့လို့ကိုဖိုးလုံးမအားတာနဲ့ပဲငါလိုက်ပို့ပေးလိုက်တာပါရိုးရိုးသားသားပါအဲ့ကောင်ဘာမှမရိုးသားဘူးမင်းမညာနဲ့ငါ့ကိုတော့ဘာမှမပြောပဲမင်းဖုံးထားတာမင်းမပြောပြတာမဟုတ်ပါဘူးဒီကြားထဲမင်းနဲ့ငါနဲ့မှမတွေ့ဖြစ်တာဒါကြောင့်ပါမူအောင်ကရီကျကျလုံရင်ပြောသည်မြေမောင်ကျော်ကဘယ်တွေ့မှာလဲငါမင်းကိုတာမွေစည်းမှာလာရှာတာ3ငေါက်တောင်ရှိပြီကိုဖိုးလုံးနဲ့တွေ့မှာ तू ပြောလို့မင်းပကိုးသွားတယ်လို့သိရတယ်မင်းနေလဲမကောင်းနေမကောင်းရတဲ့ပကိုးထွက်သွားတယ်ဆိုတာကိုဖိုးလုံးပြောမှသိရတယ်ဒါနဲ့နေစမ်းမအောင်မင်းပကိုးကိုဘာသွားလုပ်တာမူအောင်မျက်နှာအနှင်းငယ်တီးသွားပြီအလုတ်ကိစ္စတခုပေါ်လာလို့ပါတငယ်ချင်းရာအေးမကြည့်ပါဘူးထားပါတော့မြင့်မောင်ကျော်တပြင်းဖွားဖွားတစ်ချက်ချလိုက်သည်မိုးအောင်ဖြေးရမရေရာဆက်မေးရင်လေမိုးအောင်စီကဝိတ်လေကြောင်ပတ်အဖြေဦးသာရမြည်ဦးသူသိသည်စကားဝိုင်းကအတန်းကြာငြိမ်သက်သွားသည်ပြီးမှမိုးအောင်မင်းဦးနှင်းအေဂရီကမက်ဒီကယ်ချက်ကလုံမလားတဲ့မြင့်မောင်ကျော်စကားကြောင့်မိုးအောင်အံ့အားသင့်ဝါသည်ဆရာမမင်းကိုမေးခိုင်းတာလားမူအောင်စိတ်ဝင်စားမေးသည်မြင့်မောင်ကျော်ကမူအောင်ကိုကြည့်ရင်ငါ့ကိုတော့တိုက်ရိုက်ဘယ်ပြောမလဲကွာငါမိမနဲ့သူတို့ချင်းပြောနေတာဒီလိုကွာခင်မေဦးကငါနဲ့စကားများတာကိုနှင်းအေဂရီကိုယင်ဖွင့်ရင်မင်းအကြောင်းရောက်သွားတာငါနဲ့တွေ့လို့တော့နှင်းအေဂရီကမင်းသူ့ကိုစိုက်ကားနဲ့လိုက်ပို့တယ်ဆိုတာပြောပြပြီးမင်းပုံစံကကျမ်းမာရေးသိကောင်းမှုမရဘူးတဲ့အဲ့ဒါလိုအပ်ရင်မက်ဒီကယ်ချက်ကလုပ်ဖို့သူကူညီပေးမယ်လို့ငါ့ကိုပြောတယ်လေမိုးအောင်ကြီးမျက်နှာကခုခုကိုတွေးပြီးစိုးရိမ်သွားတယ်လို့ဖြစ်သွားသည်မင်းမိမခင်မေဦးကရောဘာပြောလဲ तू ကတော့ဘယ်နှစ်သက်မလဲ तू ကမင်းကိုတမျိုးမြင်နေတာ哦တခါတလေငါတော့စဉ်းစားမိတယ်ငါနဲ့မင်းနဲ့ကိစ္စကိုမေဦးကိုဖွင့်ပြောပြလိုက်ရင်ကောင်းမယ်လို့ဒါဆိုအားလုံးရှင်းသွားမယ်အာမလုံနဲ့တငယ်ချင်းမင်းကလေးမင်းတီးရမယ်နော်မူအောင်ပြပြတလေးလေးပြောရင်ဒါလီမြင့်မောင်ကျော်ကအေးဗောလေဒီကတိဆိုတဲ့ဟာကြီးကြောင့်ငါလဲသီးခံအောင်အီးနေရတာဘယ်အချိန်ကျမှထိမ့်မနိုင်သိမ့်မရပွင့်ထွက်ကုန်မလဲမသိဘူးသိမ့်မကြပါဘူးမင်းပြောရမယ်အချိန်ရောက်လာမှာပါအခုတော့မင်းကတိတိုင်းငုံထားပါအောင်ကွာမူအောင်ကမြင့်မောင်ကျော်ကိုလေပြေလေးနဲ့နှစ်သိမ့်သည်မြင့်မောင်ကျော်တော်တော်ကြာကြာစဉ်းစားနေပြီးမှမူအောင်မင်းငါမေးမယ်မင်းမညာပဲဖြေကွာအေးပါငါမညာပါဘူးမြင့်မောင်ကျော်သည်မိုးအောင်ကိုစိုက်ကြည့်လိုက်သည်မိုးအောင်နှင်းအေဂရီလှလာလှတယ်မိုးအောင်ရီကျကျနဲ့ဖြေသည်မြင့်မောင်ကျော်ဆက်မေးသည်စိတ်ဝင်စားလာဝင်စားတယ်ဒါဆိုနှင်းအေဂရီကိုမင်းချစ်တယ်ပေါ့မသိဘူးမင်းကဘာလဲကွာနေအေဂရီကိုစိတ်ဝင်စားလားဆိုတော့ဝင်စားတယ်ပြောပြီးချစ်လားဆိုတော့မသိဘူးဖြေတော့ဘာလဲကွာမူအောင်ကြီးအဖြေကိုမြင့်မောင်ကျော်ကြီးနဲ့အားရခြင်းမရှိပဲပြောသည်မူအောင်ကဆရာမလေးရဲ့လှတယ်ချောတယ်ပြီးတော့မာနကြီးတယ်ဒါကငါစိတ်ဝင်စားတယ်ဒါပေမဲ့ချစ်မချစ်ဆိုတာကိုတော့ငါမသိဘူးလို့ပြောတာလေကွာမဖြစ်ပါဘူးကွာဆရာမလေးကအရင်မာနကြီးတာကွာငါကြောက်တယ်အဲ့ဒါတော့မင်းလူခဲခက်လွဲပြီနေအေဂရီကမင်းပြောသလောက်မာနမကြီးပါဘူးမင်းရတာဆရာမလေးကိုမာနမကြီးဘူးပြောနေငါဆေးရုံမှာ
မတ်တင်ကိုသွားကြည့်တော့မတ်တင်ယောဂါဖောက်လာလို့ဆရာဝန်သွားခေါ်ရင်နှင်းဧကရီနဲ့တွေ့တာအဲ့တုန်းကငါအတလူကြီးအဟောက်ခံရတာမင်းသိလားဟုတ်ပါတယ်အဲ့ဒီကိစ္စငါသိပြီးပါပြီမင်းဟာဘလို့လုပ်ပြီးသိရလဲမူအောင်တအံ့တော်မေးသည်ဟုမျက်မှောင်ကျော်ပြုံးလိုက်ရင်ငါမိမအောင်နှင်းဧကရီကပြောပြတာအဲ့ဒါကိုခင်မေဦးကနှင်းဧကရီမင်းကိုဒီလိုမျိုးဆက်ဆံလိုက်တာကိုပျော်ပြီးငါ့ကိုပြန်ပြောပြတာမြမောင်ကျော်စကားကိုခဏရက်လိုက်သည်ပြီးမှဒီလိုမင်းငါပြောပြမယ်အဲ့နေ့ကနှင်းအေဂရီနဲ့ engagement လုပ်ထားတဲ့လူကသဘောထားမတိုက်ဆိုင်လို့ engagement ဖျက်လိုက်တဲ့အကြောင်းသတင်းစာတွေထည့်လိုက်တယ်အဲ့ဒီသတင်းစာကိုဖတ်ပြီးနှင်းအေဂရီပေါက်ကွဲနေတဲ့အချိန်အဲ့ဒီအချိန်မှာမင်းရောက်သွားတာတခြားချိန်ဆိုဒီလိုဖြစ်မှာမဟုတ်ဘူးမောင်နားထောင်နေသည်မြမောင်ကျော်ကဆက်၍အဲ့ဒီလူလေနေအေဂရီကချစ်လို့ကြိုက်လို့စိတ်သက်ထားတာမဟုတ်ဘူးသူ့အမေစီစဉ်လို့ဖြစ်ရတာအခုလိုမျိုးကြီးဖြစ်လာတော့သူရှက်မှာပေါ့ကွာမြင့်မောင်ကျော်ရှင်းပြသောစကားကြောင့်မူအောင်စဉ်းစားသွားသည်ပြီးမှဒါတော့ငါမသိဘူးမတ်တင်သေးွားတာအမှန်ပဲသူ့သမီးလေးမိမဲ့ဖမဲ့ဒုက္ခရောက်သွားတာအမှန်ပဲမူအောင်တိုးတိုးပြောသည်အကြောင်းတရားတွေအားလုံးတိုက်ဆိုင်သွားတာပါလူနာတယောက်သေးတိုင်းဆရာဝန်ကိုပဲအပြစ်တင်လို့မရပါဘူးကွာမြင့်မောင်ကျော်ပြောသည်ဒါတော့ဒါပေါ့ကွာဒါပေမဲ့ဆရာဝန်တယောက်အနေနဲ့ကိုယ့်ရဲ့ပုတ်ကလိကခံစားမှုတွေကိုရှေ့တန်းတင်လို့နာတော့မကောင်းဘူးပေါ့မူအောင်ကကြေနပ်ဟန်မရှိသေးမြင့်မောင်ကျော်ကမူအောင်ကိုစိတ်ပြက်လက်ပြက်ဖြစ်ကြည့်ရင်ဆရာဝန်လည်းလူပဲလေကွာစိတ်ယုံမှမဟုတ်တာခံစားမှုဆိုတာရှိမှာပေါ့ဒါကိုမင်းနားလဲပါတယ်မူအောင်ရမြမောင်ကျော်ဤစကားကြောင့်မူအောင်တပ်ပြင်းတစ်ချက်ချလိုက်သည်သူ့အတွေ့အကြုံတွင်စေယုံဘုံ၌မတ်တင်ဤနှလုံးကိုဖိရင်ပြာရာခတ်နေသောနှင်းအေဂရီမျက်နှာကိုမြင်ရောင်မိနေ၏နောက်တသိမ့်သိမ့်ရှိုက်ငုံနေသောမတ်တင်ဤသမီးလေးမျက်နှာနှင်းအေဂရီကဂုံတစ်ခုကြောင့်ဆရာဝန်ဘွဲကိုယူလာတာမဟုတ်ဘူးသူတကယ်ကိုလူမမာတွေကိုကုသခြင်းနဲ့ဝါသနာအရဆရာဝန်လုပ်တဲ့သူမြမောင်ကျော်ကခေအေးအေးရှင်းပြသည်မူအောင်ကမျက်မှောင်ကျုပ်ပြုံးကြည့်ရင်နေစမ်းမအောင်မင်းကငါ့ကိုဘာလို့ဆ iam မလေးဘက်ကရှေ့နေလိုက်ပြီးလာရှင်းပြနေတာမင်းနဲ့သဘောတူလို့ဘောကမင်းရဲ့စိတ်ဓာတ်နဲ့နှင်းအေဂရီရဲ့စိတ်ဓာတ်ပေါင်းလိုက်လို့ရှိရင်လေနေနဲ့လားရွှေနဲ့မြအားလုံးအတွက်ကောင်းမယ်ထင်လို့ဘောကမူအောင်အားရပါရရီမွန်းလိုက်သည်မျက်မှောင်ကျော်ကမူအောင်ကိုကြည့်ရင်ပြောတော့မာနကြီးလို့ကြောက်တယ်လေဘာလေးနဲ့မင်းနှခမ်းကနှင်းအေဂရီကိုဆ iam မလေးဆ iam မလေးဆိုပြီးဘာတန်ပေါက်နေလဲမင်းသိလားဆ iam ဝင်မို့လို့ဆ iam မလေးခေါ်တာဘာတန်ပေါက်နေလို့လဲကြာတန်กว่าကြာတန်ကြာပြစ်တဲ့အတန်မူအောင်ဝလုံးခွဲရီပြစ်လိုက်သည်မျက်မှောင်ကျော်လေးရီသည်ပြီးမှမျက်မှောင်ကျော်ဒါဆိုဆ iam မလေးကမာနမကြီးဘူးပေါ့မျက်မှောင်ကျော်မူအောင်မေးလိုက်သည်ဟုတ်တယ်မာနမကြီးဘူးပညာမာနတော့နည်းနည်းပါးပါးရှိရင်ရှိမှာပေါ့ကွာမူအောင်တခုခုကိုအလေးနက်စဉ်းစားလိုက်ပြီးမှတေးကြလာတိတ်တေးကြတာပေါ့ဒါဆိုငါနေမကောင်းဘူးဆိုပြီးမင်းကသူ့ကိုလိုက်ကြည့်ပေးဖို့သွားခေါ်ရင်ငါနေတဲ့ရက်ွက်တဲ့ထိသူ့လိုက်လာကြည့်ပေးမယ်မင်းထင်သလားမူအောင်အတီးပေါက်မေးလိုက်သည်တိတ်ထင်တာပေါ့ကွာအခုတော့မင်းကို medical check up လုပ်ပေးဖို့ကူညီပေးရမလားဆိုပြီးမေးနေတာမြမောင်ကျော်မဆိုင်မတော့ဖြေသည်မြမောင်ကျော်အတန်ကနှင်းအေဂရီပေါ်ယုံကြည်မှုအပြည့်ရှိနေသည်ဟုမူအောင်ထင်သည်โอเคဒါဆိုမင်းဆ iam မလေးကိုငါနေမကောင်းဖြစ်လို့လိုက်ကြည့်ပေးပါဆိုပြီးတပတ်ခါညနေ6နိုင်လောက်ငါစီခေါ်ခဲ့ပြီတော့မြမောင်ကျော်သည်မူအောင်ဆက်ကနေကြည့်လိုက်သည်မင်းဆိုလိုတာနေမကောင်းဖြစ်ရန်ဆောင်ပြီးရုပ်ရှင်ရိုက်မယ်ပေါ့မြမောင်ကျော်မေးလိုက်เอ้ဟုတ်တယ်မင်းစကားမှန်မှန်လက်တွေ့သိရမယ်လीမောင်ပြောသည်မြေမောင်ကျော်စဉ်းစားပြီး तू อ่ะဆရာဝန်တော့တော့ကြခေါ်လာပြီးမှမင်းဘာမှမဖြစ်မှန်ပေါ်ပြီးငါတို့ရုပ်ရှင်ရိုက်တာသိသွားရင်မကောင်းဘူးမြေမောင်ကျော်ကစိုးရိမ်သည့်လေးတန်းဖြစ်ပြောသည်မောင်ကအဲ့ဒီအတွက်မင်းဘာမှမဘူးနဲ့ငါစီစဉ်ထားပါမယ်မင်းကဘယ်လိုစီစဉ်ထားမှာလဲတကယ်ဖြစ်လို့တကယ်ပြောရတာကိစ္စမရှိဘူးမဟုတ်ရင်မင်းဘက်ကသာဆ iam မလေးလိုက်လာမလားတေးချောင်းလှုပ်စမ်းမှမြင့်မောင်ရငါအတွက်ဘာမှစိတ်ပူမနေနဲ့ငါလှုပ်တတ်ပါတယ်အေးတခုတော့ရှိတယ်
ငါအသေးအံဖြစ်နေတဲ့ဘာတွေညာတွေတော့ဆရာမလေးကိုမပြောနဲ့ပေါ့ကွာမယုံမလုံးပဲပြောပြီးခေါ်ကြည့်စမ်းမအောင်ငါကတော့ဆရာမလေးလိုက်လာလိမ့်မယ်မထင်ဘူးမြင့်မောင်ကျော်သည်အတန်ကြာစဉ်းစားသွား၏နောက်မှအကယ်၍နှင်းအေဂရီလိုက်လာရင်မင်းငါ့ကိုဘာပေးမှလဲမိုးအောင်ကမြင့်မောင်ကျော်ကိုကြည့်ပြီးဆရာမနဲ့ပတ်သက်ပြီးအလောင်းစားမလုပ်ခြင်းအကယ်၍ဆရာမမင်းပြောသလိုမာနမကြီးဘူးဆိုရင်အရန်ချစ်စရာကောင်းမှအမှန်ပဲအမလေးကွာတောက်ကဲပူလိုက်တာအလောင်းစားမလုပ်ချင်ဘူးဘာညာနဲ့အပူလေးရှောက်ပြောမနေနဲ့မို့အောင်မင်းငါ့ကိုရှင်းရှင်းပြောနင်းအေဂရီကိုမင်းချစ်လားမချစ်ဘူးလားဒါပဲပြောမြင့်မောင်ကျော်သည်မိုးအောင်ကိုစိတ်မရှိတော့သည်ဟန်ဖြစ်ပြောလိုက်သည်စိတ်ဝင်စားတာတော့အမှန်ပဲပွင့်ပွင့်လင်းလင်းပြောရရင်ဈေးရုံမှာဆရာမလေးကိုစားတွေ့ကြရငါစိတ်ဝင်စားခဲ့တာပါဒါပေမဲ့ငါကောခံလိုက်ရလို့တော်တော်ကြောက်သွားတယ်။အခုရောမြင့်မောင်ကျော်ဆက်မေးသည်။မိုးအောင်ပြုံးရင်မချစ်ရသေးဘူးတကယ်ချင်းဒါပေမဲ့ချစ်တော့ချစ်ချင်တယ်ဗောဟုတ်လားမိုးအောင်မိုးအောင်ခေါင်းကုတ်လိုက်ရင်မြင့်မောင်မင်းငါ့ကိုကြောင်ပိတ်နေတာပဲမရရအောင်ကိုမေးနေတော့တာပဲကွာပြောပြောဆိုဆိုနှစ်ယောက်စလုံးရီလိုက်ကြသည်ထားပါတော့ငါနှင်းအေဂရီကိုရအောင်ခေါ်လာခဲ့မယ်ဒါပေမဲ့မင်းဘက်ကတော့နှင်းအေဂရီအပေါ်မှာရိုးသားပွင့်လင်းမှုရှိရမယ်အတန်ကြာမှမြင့်မောင်ကျော်သည်မိုးအောင်ကိုလေးလေးနက်နက်ပြောလိုက်သည်ငါဘသူကိုမယုံမသားလုပ်ခဲ့ဘူးလို့လေကွာမိုးအောင်မကြေမနက်ပြောလိုက်ဟုတ်ပါတယ်မင်းရိုးသားတယ်ဆိုတာငါသိပါတယ်ငါဆိုလိုတာကပွင့်လင်းမှုပါရှိရမယ်လေမင်းကမင်းဘာမှမကွယ်ဝှက်ရဘူးနေအေဂရီပေါ်မှာအာလုံးပွင့်လင်းရမယ်ဘာမှထိန်ချမ်းမထားရဘူးဖြစ်မလားမိုးအောင်မင်းတောင်းဆိုချက်တွေရများလုံးနေကွာမိုးအောင်ဒီမြေမောင်ကျော်စကားကိုကြားပြီးညှီးတွားလိုက်သည်ငါမင်းရဲ့ဘဝကိုတည်ငြိမ်သွားစေခြင်းနဲ့စေတနာပါမင်းနားလေပါစစ်စစ်မြေမြေအာလုံးတိသွားရှင်းသွားရင်ခင်မေဦးလည်းမင်းပေါ်အမြင်ကြည်လင်သွားမယ်မင်းလည်းတည်ငြိမ်အေးချမ်းတဲ့မိသားစုဘဝတစ်ခုကိုပိုင်ဆိုင်သွားမယ်အားလုံးပြီးပြီပေါ့ကွာမြင့်မောင်ကျော်ပြောသည်မင်းစေတနာမင်းနဲ့မင်းမိမနောက်ထပ်ရံမဖြစ်အောင်တားဆီးတဲ့စေတနာပါကွာမိုးအောင်စကားကိုသဘောကျပြီးမြင့်မောင်ကျော်ရည်သည်ရည်ရင်းကော်ဖီဆိုင်စပွဲတို့လေးကိုငွေရှင်းပေါက်ချတောင်းလိုက်သည်ပြီးမှမိုးအောင်ကိုကြည့်၍ကဲမင်းဘာမှစင်ကြီးပေးမနေနဲ့တော့မိုးအောင်တပတ်ခါညနေမှာနှင်းအေဂရီယာငါပြောတယ်လို့မာနမကြီးဘူးဆိုတာမင်းကိုယ်တိုင်လက်တွေ့သိစေရမယ်မင်းသာငါပြောတဲ့စကားတိုင်းပွင့်ပွင့်လင်းလင်းရှိဖို့စဉ်းစားထားအဲ့ဒီအချိန်ကျမှဟိုလိုလိုဒီလိုလိုမလုပ်နဲ့အာဘာရီယာပြောနေတော့မြင့်မောင်ကျော်မိုးအောင်ပြုံးပြီးကြည့်နေမိသည်နေရီဂရီသည်မြင့်မောင်ကျော်ပြောတယ်လို့မာနမကြီးဘူးဆိုလျင်မိုးအောင်တွေးရင်မြင့်မောင်ကျော်မသိမသာကြည့်လိုက်သည်မြင့်မောင်ကျော်ကတော့မိုးအောင်ကြီးရင်ထဲကခံစားချက်များကိုမသိအကယ်၍သာမိုးအောင်ကြီးအိတ်ကတ်ထဲတွင်ရှိသောနှင်းအေဂရီ၏တထောင်နံအသစ်ကလေးကိုထုတ်ပြလိုက်ရင်မြင့်မောင်ကျော်ဘလို့ပြောမိမသိမိုးအောင်ကြီးရင်သည်တလက်လက်ခုန်နေ၏တထောင်နံလေးကသူ့ရဲ့ရင်ခုန်သံကြားမှာအနီးကပ်ဆုံးမှာဟုတ်ကဲ့ပါ88မျိုးဆက်ចောင်းသားကောင်းဆောင်ကိုမြအေးရဲ့မိုးကောင်းငယ်၌တိမ်တိုက်များဆိုတဲ့ဝတ္ထုအပိုင်းခုနှစ်ကိုဤနေရာမှာနှိဋ္ဌိတန်ခွင့်ပြုပါနောက်လာမယ့်အပိုင်းတွေကိုဆက်လက်စောင့်မျှော်ရင်နားဆင်ခဲ့ကြသူများအားလုံးပဲစိတ်ရှိအကြံကိုမာတွေ့လို့အိတ်စီတန်လူရာပြည့်ကြပါစေကျွန်တော်ຫນွေလင်းဟံပါအားလုံးကျေးဇူးတင်ပါတယ်